2020 2021ပြည်ညာတဲ့နေ COVID-19 ကာလတွင်မိဘဆရာအចောင်းသားများလိုက်နာရမယ့်အညွှန်းကြားချက်တွေကိုပြည်ညာရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါရယ်အစိုးရညွှန်ကြားချက်တွေမှာအပ္အား17.5ဒီဂရီအထက်ရှိပြီး6ဆိုးနာချိနီမကောင်းဖြစ်နေတဲ့အចောင်းသားတွေကိုကျောင်းကိုမလွတ်ဖို့အတက်ရွယ်ကြီးရင်သူတွေနဲ့နာတာရှည်ယောဂရှိသူများကျောင်းဖို့ကျောင်းကြိုခြင်းအတက်နိုင်ဆုံးမပြုလုပ်ဖို့မိမိကိုယ်တိုင်နီမကောင်းဖြစ်ပါကအစိုးရအလို့တွေလုံးဝမလုပ်ဖို့ထုတ်ပြန်ကြမှာပါဝင်ပါရယ် ဒါအပြင်ကြောင်းလာတဲ့လမ်းတစ်လျှောက်နှာခေါင်းစည်းတယံတရိတ်တာလိုအပ်မဲ့အစာအာဟာရထမင်းမုန့်ရေတို့ကိုပြင်နိုင်မှာကနေအိမ်မှာတပါးလေးယူလာရဲဒါအပြင်ကြောင်းကားများမှလက်သက်ဆေးရထားရှိရမှာဖြစ်ပြီးကြောင်းသားကြောင်းသူတွေရင်မောတက်စင်းချင်း၃ယံကိုဗစ် -19 အသိပညာပေးလမ်းညွန်ချက်တွေပိုစတာတွေကပ်ထားခြင်းသတင်းဖြန့်လေခြင်းဗီဒီယိုပြခြင်းတို့ကိုပြုလုပ်ပေးရမှုပါဝင်ပါတယ်။ တပင်းကျောင်းကိုဝင်ရောက်ပါကလည်းကျောင်းတကားပေါဝါမှာ6ပေ6ပေစနစ်တကျတန်းစီကကိုပူချိန်တိုင်းတာခြင်းကိုခံရရန်ဖြားနာခြင်းရှိပါကကျောင်းတွင်းကိုဝင်ရောက်ခွင့်မပြုရန်တို့ပါဝင်ပါတယ်။စာသင်ကြားချိန်တွေမှာညနေအကတာကဗဇက်တဲ့နှကောင်းစီကိုညွှန်ကြားချက်အတိုင်းတတ်ဆင်ရန် လက်ကိုရေးဆက်ပြာနဲ့စကတ်20ကျားစီးရန်လက်မစေးပဲမျက်စိနှခေါင်ပစက်တို့ကိုလုံးဝမကင်တွေရန်လူစုလူဝေးဖြစ်စေမဲ့ကြောင်းနှိလှူရှားဆောင်ရွက်မှုတွေကိုတတ်နိုင်သမျှရှောင်ကြဉ်ပြီးမဖြစ်မနေလုံးရမယ်ဆိုတာကဆိုရှယ်ဒီစတန်စင်းနဲ့ဆောင်ရွက်ဖို့ပေါင်းဝင်ပါတယ်။ဒါ့အပြင်အတန်းကောင်းဆောင်တတ်မှတ်ပြီး COVID-19 ကာကွယ်ရေးအသိပညာပေးချက်ကိုလိုင်းနာရန်တတိပေးပြောဆိုခြင်း၊ထမင်းမောက်ရေတို့ကိုမိမိတူတဲတာစားပြီးစူပေါင်းစားတော့ခြင်းတို့ကိုရှောင်ကြဉ်ရန်အချက်တွေပေါင်းဝင်ပါတယ်။ သေ <dı> <t colours> ာဆင်ချိန်မှာလေလမ်းတလျှောက်မတ်စ်ကိုတက်ရန်အိမ်ကိုရောက်တာနဲ့ဝစ်စင်ခဲ့တဲ့အဝစ်စားတွေကိုစက်ပြာနဲ့မြနေ့30ခန့်စိမ်ပြီးရှော်ဖို့ရန်တက်ကြီးရွေဦးရည်နဲ့အနီးကပ်ထိတွေ့ခြင်းမပြုရန်အချက်တွေလည်းပါဝင်ပါရီ။ဒါပြင်ကွာရန့်တင်းစင်တာအဖြစ်အသုံးပြုထားတဲ့စာသင်ကျောင်းတွေကိုပြန်လည်ဖွင့်လှစ်ခြင်းမပြုမီစာသင်ခန်းအဖြစ်ပြန်လည်ပြင်ဆင်ပြီးပို့တန်းဆင်ခြင်းလုပ်ငန်းများပြီးမှသာပြန်လည်ဖွင့်လှစ်ရန်တို့ပါဝင်ပါရီ။ ကျောင်းမအစားတင်ကောင်ဟာခုံနှဲရှိလေးယောက်ထိုင်ဖြစ်ပါကရှင်းနောက်6ပေစီခွာပြီးစီစဉ်ရန်အချက်တွေလဲပါဝင်ပါတယ်